差别爱念嘛，爱牛顿念嘛，人家都没诶，肯定的打磨了。对，没必要。你说人家不都看啥？喏，不能绝看不。你从俺里面看看，人家不都来没？要什么么谈嘛？你也不得嘛？就那面积哪个了哩？我们昂来打的没的，不久的打的没的，西南岸那边了，西南岸那边了，是太稳了，就那面积嘛嘞。对，不要问了。把。我们是把三年生了嘛，就那路么加进嘛。还有嘛，么好过说些，看伢路的也，的谁得的，哦，看有接的，谁打看有接的，阿龙哦，看伢路鸟呢，我别提来的呀的。阿龙没明了吧？就那一年呢，就出来吧，看伢。阿哥话了，那个以前呢，阿龙弟呢，没到那一边打的呀，喏，到到里古，你来嘛，喏，啊，是看你对哪里对你呀，喏，伊方嘛，出来到到那边对你的，喏。哎罗，阿哥话。ဒီ system one မျိုးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ဒီ methi အဖန်ခံကိစ္စတွေပတ်သက်ပြီးတော့เนาะတက်မတော်ကအောက်ခြေကိုလုံးဝမကြည့်ဘူးဆိုတော့ဘောเนาะကိုပြောင်ကြီးကပြောင်ကြီးမောင်မောင်ကဘောเนาะဒီအဘောက်လမ်းမောင်ကတော့ complaint တက်ပြီးမှာအဘောက်ဆင်းပေးဖို့ဘောเนาะယာတို့ကဆင်းပေးဖို့သူကတော့အများန်းပြောနေအောင်เนาะအခုကတော့လုံးဝဘောเนาะအားလုံးမှာပါဝင်ပြီးမှာဆင်းပေးဖို့ဘောเนาะသူကတောက်လျှောက်ပြောနေတာဘောเนาะပြီးတော့ဆင့်မှုထားမယ်ဆိုရင်တဲ့ဘိုလ်ချုပ်တွေတာသမီတွေအရင်ဆင့်မှုထားတာမြင်ချင်ပါတယ်ဆိုပြီးမှာတဲ့ပေါ့နော်ဒီဘုချုပ်သားသမီးတွေမင်းအောင်လာတဲ့သားသမီးတွေဒဲဖဲလိုက်တဲ့ဗီဒီယိုဖန်ဖြစ်ပါတယ်နော်အဲ့တော့သူပါလိပြောထားတဲ့ချက်ကိုသွားကြည့်လာအောင်နော်ဟိုအဲ့ဒီအချိန်မှာကျွန်တော်ရလိုက်တဲ့တည်တရားလေးနဲ့ခေါ်မလို့ဆိုတော့စတန်ဝေကရစီရလေးတခုပါလေစစ်ကိုမဖော်ဆောင်ပါနဲ့စစ်ကိုဖော်ဆောင်တဲ့အခါမှာစစ်ကအနီအိမ်အပြာအိမ်အဝါအိမ်ညာတော့နောက်ကျသွားပြီအစ္စလမ်ဘာညာကူကဘာဆိုဘာမှစိတ်ဝင်စားဘူးဟုတ်တယ်အားလုံးကစီကြားအဲ့ဒီမှာပြည်ခိုင်ဖြိုးအိမ်လည်းပါသွားတာပဲအကုန်လုံးဘယ်သူအိမ်မဆိုနော်အိမ်တွေအကုန်လုံးပါသွားတယ်ဟုတ်တယ်စစ်မှတ်တယ်ဖြစ်ပါပြီအခုဆိုရင်တက်မလို့ဘက်ကလည်းပြောတဲ့အတိုင်းစနာကျွန်တော်ပြောတဲ့အတိုင်းရုံးကန်လေးရပါတယ်ရုံးကန်တယ်တက်မလို့ဘက်ကရုံးကန်ရတယ်ဒီစစ်တင်းမောဆိုလို့ရှိရင်30 40 50အထိဒီပြည်မြုပ်ခံလာရပြီဆိုတော့ကျွန်တော်တို့ဒါတည်ရရတယ်ပေါ့နော်အဲ့ဒီကြောင့်မို့လို့အခုချိန်မှာကျွန်တော်တို့အားလုံးရက်တရားမဲ့အတိုင်းဒါတွေပေါ်လာပြီသိကောင်းပါလားဒါပေမဲ့အဲ့ဒီမှာမကောင်းရင်မကောင်းတဲ့သူကိုလက်ညှိုးထိုးပြီးတော့ကျွန်တော်ဝေဖန်ရမှာဟုတ်တယ်ဟုတ်တယ်ပြောဒီတော့မှာဒီဥဆောင်မှုအခန်းကဏ္ဍမှာဆောင်ရွက်နေတဲ့ဦးမင်းအွန်လိုင်းကိုကျွန်တော်တို့လောက်ဝေဖန်တာလဲကျွန်တော်တို့ပါပဲဒါတော့မကြိုက်တဲ့ဦးမင်းအွန်လိုင်းเนาะဒီရာထူးရဲ့ယူထားပြင်မဲ့လဲတက်မလို့ကအစုအဖွဲ့အများနဲ့ဆောင်ရွက်ရအတွက်ကြောင့်မို့လို့အဲတက်မလို့ကိုပရိုဗက်ဖြစ်ဖြစ်ရက်တည်နေရမှာပါဒါပေမဲ့တော့အဲကျွန်တော်တို့ရဲ့ဒီခဏလေးဆောင်လိုက်ပါเนาะတော်တော်လိုင်းအောင်ပြီလို့တက်မလို့ဖွဲ့စည်းပြီးသားရဲ့ဆိုတာအမှထောက်ခံစမ်းကြိုက်သလောက်အဲ့မှာရှိအပြစ်ရှိရင်လဲပြောလုံးဝထောက်ခံရမှာเนาะဒါပေမဲ့အခုချိန်ကတဖက်ထဲကိုဘောမနေရမယ့်အချိန်မဟုတ်ဘူးเนาะဒါနိုင်ငံဒီတက်မတော်ကိုမုန်းလို့လုပ်နေတာမဟုတ်ဘူးဒီ institution တွေဒီရဲ့ဖွဲ့စည်းပုံတွေဒီရဲ့သူတို့ရဲ့needs စနစ်တွေပေါ့เนาะမကြိုက်လို့ဒီတော်လန်ရင်းတော်လန်ပြည်သူတွေတော်လန်နေကြတာဖြစ်တယ်ပေါ့เนาะခဏဆောက်လိုက်ပါပြောင်းကြီးတော်လန်ပြီးသွားရင်တော့အမင်းကြိုက်တယ်လို့ဘောမလို့ရပါပြီတက်မတော်ဒီစန္ဒပေါ့ပြည်သူတွေပြည်သူရဲ့စန္ဒအားဖြစ်တော့ဟိုအောင်မြင်အောင်လည်းမဆောင်ရွက်ပေးနိုင်ဘူးဘာလို့ဘာမှမလုပ်ပေးနိုင်မင်းနဲ့တက်မတော်ရဲ့ဒီတမိုင်းဝင်ကြာရှုံးမှုတွေကိုတမိုင်းဝင်ကြာရှုံးမှုเนาะအမင်းအွန်လိုင်းကိုယာတူကလည်းထွက်စေခြင်းလို့လုံးဝလည်းကျွန်တော်တို့မမြင်ချင်တော့ဘူးဒါပေမဲ့လည်းဒါကတက်မတော်တစ်ခုလည်းမဆိုင်ဘူးတက်မတော်တစ်ခုလုံးကိုကျွန်တော်တို့မြင်တယ်အားပေးဝန်းရံနေရမှာဟုတ်တယ်ကိုကအရှင်ထွက်လို့မရတော့ဘူးเนาะတော်တော်လေးအချိန်ကြီးစိုးနေပြီเนาะအခုသူတို့တက်မတော်ချက်တာနားလဲတယ်ဒါပေမဲ့တက်မတော်ကအခုချိန်မှာတက်မတော်ကချက်ရမယ့်အချိန်မဟုတ်သေးဘူးเนาะဒီတော်လိုင်းပြီးသွားတဲ့အချိန်ကျရင်တော့အမှချက်စမ်းကြိုက်သလောက်เนาะဖြစ်တယ်တကယ်မှမြန်မာပြည်ဒီလိုပဲဆက်ရှိနေဖို့ဟာကျွန်တော်တို့တက်မလို့မဖြစ်နေဝင်ရမှာပါဒါပေမဲ့ကျွန်တော်တို့မကြိုက်တာကတော့ဒီတက်မလို့ရဲ့ခေါင်းဆောင်ဖြစ်တဲ့ဒီဦးဆောင်သူဦးမင်းအွန်လိုင်းနဲ့နော်တာဝန်ရှိသူတွေသူလုံးဝမနှက်တတာပဲရှိပါလေတော့သူတို့လုံးဝကိုຢာတို့မှမရှိစေချင်တော့ဘူးစင်းနေစေချင်နေပြီတက်မလို့မှာအကယ်၍တာပေါ့နော်သူတို့ဒီຢာတို့ကစင်းပေးလိုက်ရင်ဘာတွေဖြစ်သွားနိုင်တယ်လဲဆိုလို့ရှိရင်အဲ့ဒီကိစ္စတွေကဟော2021ခုနှစ်ဖေဖော်ဝါရီလကလေးကအဲ့လိုမျိုးစပြီးပြောထားခဲ့တယ်ဆိုရင်အခုချိန်ဆိုရင်ဘာမှပြဿနာရှိမှာမဟုတ်ဘူးနော်မင်းတို့ပြောတာ3နှစ်လောက်နောက်ကျသွားတယ်။အောက်ချီမှာတကယ်တမ်းတာဝန်ထမ်းဆောင်နေတဲ့တက်မတော်သားတွေရဲ့ခံစားချက်ကိုကုစားပေးရရောက်ပါတယ်။ခုအလုံးသေးတဲ့အတိုင်းပါဗျာ။တက်မတော်ရဲ့အောက်ချီမှာထိုးကြွေးခံတယ်လို့ပဲပြောပြောပါဗျာနော်။ဂယုမဆိုင်လို့ပဲပြောပြော။ကျွန်တော်တို့ဒီရခိုင်ပြည်နယ်မှာဒီစစ်ရဲရင်ပြင်းပြုံခံရတဲ့တိုက်ခိုက်ခံရတဲ့ခံနာမှာခံကိစ္စမှာတော်တော်များများတဆုံးရှုံးခဲ့ရတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့တက်မတော်ဒီအောက်ချီကိုနည်းနည်းမှအယူမဆိုင်ဘူးเนาะအဲ့ဒီခံစားချက်ဘယ်တော့မှကြည့်ဘူးလေခံစားချက်မဟုတ်ဘူးတိုက်ပွဲဝင်စိတ်ဓာတ်တွေကိုတိုက်ပွဲဝင်စိတ်ဓာတ်တွေကိုတွားပြီးထိရောက်စေတယ်တက်မလို့မှာစီးလုံးညီမျိုးကိုဆက်လက်ပြီးထိရောက်စေတယ်အဲ့ဒါကြောင့်မလို့ဒီစိတ်ဓာတ်ဒီခံစားချက်တွေပြင်ဆင်နိုင်ဖို့ပြန်လဲကုစားနိုင်ဖို့အတွက်ကတကြောင်တည်းသောကုစားနေသည်တက်မလို့ထိပ်ပိုင်းကောင်းဆောင်တာဝန်ယူထားသောဦးမင်းအွန်လိုင်းကိုယ်တိုင်ယာတုကလည်းစင်ပေးဖို့ဒီနည်းနဲ့ကုစားမှာပဲရမယ်ကြံတဲ့နည်းနဲ့ကုစားဖို့တော့လုံးယာတုစင်ပေးဖို့နဲ့မရတော့ဘူးနောက်ကျသွားပြီးပြောင်းကြီး
ုံးကကျွန်တော်တို့မမြင်ပါဘူးเนาะအဲ့တော့တက်မလို့ခေါင်းဆောင်အနေနဲ့ကိုတာဝန်ကိုတိပြီးတော့เนาะယာဓုကနေပြီးတော့နှုတ်ထွက်ရတော့လကောင်းယာဓုမှာဆက်လက်မရှိတင်တော့တဲ့သူတွေမှာဦးမင်းအွန်လိုင်းထိတ်ဆုံးကပါပါတယ်အဲ့တော့ဦးမင်းအွန်လိုင်းကိုကျွန်တော်တို့အနေနဲ့ထပ်ကြည့်တဲ့အခါမှာဆန္ဒကျွန်တော်ပြီးခဲ့ live မှာပြောခဲ့သလိုနိုင်ငံခေါင်းဆောင်လောက်တာမိသားစုအကျိုးစီးပွားကိုပဲရှေ့တန်းတင်ပြီးတော့လှုပ်လှုပ်နေသလိုဖြစ်နေပါလေအကြမ်းမလို့ဒီတက်မလို့မှာရှိနေတဲ့စီးလုံးညီညွတ်မှုတွေเนาะစီးလုံးညီညွတ်မှုတွေဆန္ဒကအဲ့ဒီခံစားချက်တွေအားလုံးတော်တော်များများရဲ့ခံစားချက်တွေကုစားဖို့အလုံးကဦးမင်းအွန်လိုင်းယာဓုကနေလုံးဝစင်ပေးမှသာလေဒါတွေကိုပြန်ပြီးကုစားနိုင်ပါလိမ့်မယ်အဲ့တော့ဒါမျိုးတော့နောက်ကျသွားပြီเนาะဒီယာဓုကြီးစိတ်ရုံနဲ့မရတော့ဘူးเนาะအဲ့ဒါမသိဘူးထင်တယ်ဘလို့သူကတော့ဗျာကျွန်တော်တို့ဟိုတက်မလို့ရဲ့ဒိုင်းတာအနေနဲ့ကဘလို့မှသူ့ကိုယာဓုကနေပြီးတော့ဖယ်ရှားလို့ရမှာမဟုတ်ဘူးသူ့အနေနဲ့တွေ့ကတ်နေမှာပဲဒါမဲ့သူ့အနေနဲ့လဲသူတို့တည်နော်ကျွန်တော်တို့ဘလောက်ကြီးပဲဝေပန်ကျွန်တော်ပြောသလိုပေါ့တာဝန်ယူမှုတာဝန်ခံမှုတာဝန်ကိုနားမလဲတဲ့ခေါင်းဆောင်တယောက်အတွက်ကသူ့တာဝန်ပြန်ပြန်ခေါင်းမဆိုလို့ချင်းတာဝန်ပြတ်ပြီးတော့လှင်းနေသည့်ကစားပေါ့နော်သူဒီလုံးဝကိုဒီတာဝန်မှာဆက်လက်ပြီးတော့တွေ့ကတ်ကုတ်တွင်နေမှာပဲဖြစ်တယ်ဘာမှတော့အလုပ်လုပ်မရဘူးဒါမဲ့သူ့အနေနဲ့ရှက်တရားနဲ့ယောက်ျားရဲ့ယောက်ျားရဲ့လို့ခေါ်မယ်ဆိုရှင်စစ်သားတယောက်ရဲ့ခံယူချက်ရှိမယ်ဆိုရင်တာဝန်ယူမှုတာဝန်ခံမှုသိစွာနဲ့နော်ဒီစစ်ကောင်းဆောင်ယာဓုကနေပြီးတော့စင်းနေဖို့လုံးဝကျွန်တော်တို့တောင်းဆိုတယ်တောင်းဆိုနေတဲ့သူတွေလည်းအများကြီးပဲလုံးဝစင်းနေပါဘာကြောင့်လဲဆိုလို့ရှင်လက်အောက်ငယ်သားတွေကိုနော်ဒါမျိုးတည်ဆုံသွားတဲ့အခုဒီလိုပဲ online ကနေတောင်းဆိုတာပုံနဲ့လုံနေကြနိုင်ပေါ့ကွာဘာ9000စားလေးဖြစ်ဖြစ်ခေါ်ပြီးမှဆန္ဒပြပြီးမှဆင်းပြီးဖို့အလုပ်တောင်းဆိုကြလေလေဘောကနေပြောနေဘယ်ရမလဲဒါနီးလန်းပေးလိုက်တာနော်ဟုတ်တက်ဖြတ်ခံခဲ့ရတဲ့ဒီကြောက်တော်ရေဖြစ်ကိစ္စတွေဟုတ်လားနေရာတိုင်းမှာဆုံးရှုံးနေတဲ့ဒီကျွန်တော်တို့စစ်မြေပြင်မှာဆုံးရှုံးနေတဲ့ကိစ္စတွေနော်စခန်းတွေရှုံးတဲ့ကိစ္စမှာသူ့မှာလုံးဝတာဝန်ရှိပါလေသူဒီတာဝန်ယူမှုတာဝန်ခံမှုရှိသွားနေရာသူကနေရာသူရာသူနဲ့ပေးဆက်မှဟိုဒီအဖြစ်ကကြေမှာဖြစ်ပါလေနော်ဟုတ်ပြီဒါကကျွန်တော်သူနဲ့ပတ်သက်ပြီးတော့ဒါလက်အောင်ငယ်သားတွေကိုဘလို့မှဒါအကာအကွယ်မပေးခြင်းဟုတ်ပြီဒီတက်မလို့ကြောင်းမလားဆိုတော့မဟုတ်သေးဘူးတက်မလို့သားတွေမှမဟုတ်ဘူးကျွန်တော်တို့ဒီပြည်သူကိုလည်းအကာအကွယ်မပေးနိုင်ဘူးဗျာကဲဘာရှိသေးလဲဘာလို့ဖြစ်ဆိုလို့ရှိရင်ပြည်သူလည်းမရဘူးသာသမီထိပြည်သူလည်းအကာအကွယ်မပေးနိုင်တက်မလို့လည်းအကာအကွယ်မပေးနိုင်ဆိုတော့ဘာလုပ်တော့မလဲလို့ဒီလိုဥမာပြည်လက်အောင်ငယ်သားတယောက်ထိသူသာသမီထိသူခံစားရမယ်ဘယ်ခံစားလက်အောင်ငယ်သားမှမဟုတ်ပါဘူးကျွန်တော်တို့ပြည်သူတယောက်ကိုထိရင်လေဒီသူတယောက်ကိုထိခြင်းလေသူ့သားသမီးသူ့အသားကိုထိလို့ခံစားရမယ်အခုကသူ့ကိုမထိသေးရဆိုတဲ့ပုံစံမျိုးပေါ့သူဒီတီသူကိုအကာအကွယ်ယူပြီးပုံနေသူတက်မလို့ကိုအကာအကွယ်ယူပြီးပုံနေသူဖြစ်တယ်ကျွန်တော်အကြောင်းအရာတွေတစ်ခုပြောပြမယ်ဗျာနော်ကျွန်တော်တို့ဒီအမ်ကျွန်တော်အလဲပိုင်းမှာဖြစ်သွားတဲ့ PDF နဲ့ရောက်ဝီရှုပ်ပြီးရေးရဆက်သက်ဖြတ်ခံလိုက်ရတယ်ကျွန်တော်တို့ဒါကိုလည်းဆန့်ကျင်ပါတယ်တက်လုတ်တဲ့သူတွေနော်အဲ့တော့နေပတ်သက်ပြီးတော့တဖက်ရက်ကွက်မှာသူညံပလောင်ရိုက်သွားတယ်အားလုံးသိတဲ့အတိုင်းပေါ့ဗျာနော်သူတို့တော်တော်ခံစားရတယ်ပေါ့သူတို့မသိတာကသူတို့တွေမတရားတက်ဖြတ်ခဲ့တော့ကတော့တဖက်လူကဘလောက်တွေကဘာပြတ်အောင်ခံစားရမယ်သူတို့မသိဘူးဒါပေမဲ့သူတို့လူ၂ယောက်မီးရှို့တယ်ပေါ့နော်ခံစားပြီးတော့အရန်ကိုကြေကွဲဒေါသမယ်တီလို့ခေါ်ပုံရပါတယ်နော်သူနာမည်မယ်တီလို့ခေါ်တယ်သူကိုသူလှုပ်ပါတယ်ဆိုပြီးတော့ထိုင်းနိုင်ငံကထောက်ပို့အုပ်စုတွေကထောက်ပို့ကောင်းဆောင်ကအဲ့ဒီအမျိုးသမီးကိုစုငွေထုတ်တယ်ပတ်သုံးသိန်းပတ်သုံးသိန်းပေးမယ်ပေါ့ဒီမျိုးသမီးကိုဖန်စီပြီးတော့ဖန်စီပေးမယ်တက်ဖြတ်ပေးမယ်ဆိုလို့ရှိရင်ပတ်သုံးသိန်းပေးမယ်ဆိုပြီးတော့ပြောတယ်ပေါ့ပြောချင်တာကဒီမျိုးသမီးကဘာမှလည်းမဆိုင်ဘူးเนาะဆိုင်တယ်မဆိုင်တယ်ကျွန်တော်တို့မသိဘူးเนาะဒါပေမဲ့တော့လုံးဝမဆိုင်ပါဘူးဆိုတော့သူ့ကိုသူလည်းပြောထားတယ်အဲ့တော့ဆိုင်မဆိုင်ဆိုင်ကျွန်တော်ပြောချင်တာကလှုပ်တဲ့သူဒီမှာဗီဒီယိုဖိုင်ထဲမှာလည်းလှုပ်တဲ့သူလည်းတွေ့တယ်လှုပ်ခံနေရတဲ့သူလည်းတွေ့တယ်ဘေးမှာကြည့်နေရတဲ့သူလည်းတွေ့တယ်ဒါတွေအားလုံးတွေ့ရတဲ့မှာဒီမျိုးသမီးမပါဘူးเนาะအဲ့တော့အဲ့လိုမပါတာကိုပါပါတယ်ဆိုပြီးတော့မိမတယောက်ကိုဒလန်မပါဆိုပြီးတော့စွငွေထုတ်တယ်စွငွေထုတ်တော့ဒီထဲမှာရှိနေတဲ့နော် PDF ကသွားဖမ်းတယ်သွားဖမ်းပြီးတော့ဘာလုပ်လဲဆိုတော့ညနာကိုအဝတ်စီးပြီးတော့ဟိုတက်ဖြတ်မယ်ပေါ့နော်ဗီဒီယိုဖိုင်လေးချိန်လုံးထွက်နေတယ်သူတို့မိပြီပေါ့ပတ်စံပတ်သုံးသိန်းပေးပါပေါ့ဆိုတော့ဟိုကလည်းပေးမယ်နော်အဲ့သူတို့မိသွားပြီးတော့အဲ့တော့အဲ့လာနဲ့ပတ်သက်ပြီးတော့ဗီဒီယိုဖိုင်လေးတက်နေတယ်တနိုင်ငံလုံးဟောလင်းတကြောကြောတည်ုံနဲ့မကောက်ထိုင်းတနိုင်ငံလုံးတည်တယ်မြန်မာတနိုင်ငံလုံးတည်တယ်ဟုတ်တယ်ဒါပေမဲ့နာဆာကမတိတာလားနော်နန်းစားကမတိတာလားခင်ဗျားတို့ဒါနဲ့ပတ်သက်ရေးမဆိုင်တာဘာလို့ဘာမှထိထိရောက်ရောက်အေးအေးဆောင်ရွက်ပေးတာကျွန်တော်တို့မတွေ့ရဘူးအဲ့ဘာလို့လဲဆိုတော့ခင်ဗျားသားသမီးထိရင်ဘယ်လိုခံစားရမလဲဟုတ်ဒီမျိုးသမီးကတက်ထောက်ခံသူပြည်ဟန်ပြုထောက်ခံသူနော်အဲ့တော့ဒီမျိုးသမီးတယောက်ကိုထိတာကခင်ဗျားတို့ ਨੇ ဘာမှမဆိုင်လို့အင်္ဂလိပ်အမလုံနဲ့မကာကွယ်ပေးတာကပြည်သူကိုမကာကွယ်နိုင်မင်းနဲ့နေရာတက်ယူထားတာပြည်သူကိုကာကွယ်မနိုင်တော့ကျွန်တော်တို့
ဟိုစာနာပေးလို့ရတယ်လုံမလုံတော့တော့ကျွန်တော်စာနာပေးလို့မရအောင်အဲ့တော့ဒီမျိုးသမီးကိုတစ်ဖက်ကဟိုတတ်လိုက်ပြီးလို့ကြားတယ်အဲ့ဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်စုံစမ်းနေတဲ့ခါမှာတစ်ဖက်ကလည်းအဲ့လိုမျိုးကစူးငွေထုတ်ထားတာကိုလည်းသိတယ်သိတာကိုဒီမျိုးသမီးကလည်းသိတယ်သိတော့ပြောတယ်အမကြီးပေါ့နော်တစ်ဖက်ကတော့စူးငွေထုတ်နေပြီ PDF တွေမကြားခင်လာဖမ်းနိုင်တယ်လာပြီးတော့ပြဿနာရှာနိုင်တယ်အဲ့တော့အမအနေနဲ့ရှောင်းထားတာကောင်းတယ်ဆိုတော့အဲ့အမကဘာပြောလဲဆိုတော့တဲ့ဒီလောက်ကငါနဲ့သက်ဆိုင်တာမဟုတ်ဘူးငါလည်းလောက်တာမဟုတ်ဘူးလေငါရှောင်နေရမလို့ငါမှန်နေရပဲတဲ့အဲ့တော့မင်းကဘလို့ပဲအမှန်တရားပြောပြောအမှန်တရားလို့လုပ်လို့ဒါပေမဲ့တော့ဒီတော်လန်ရေးပါလို့အမိခံထားတဲ့ဒီတော်လန်ရေးအုပ်စုများလေးအတိညာဆိုလို့နော်ဟိုအားလုံးပါခံထားတယ်ဗီဒီယိုဖိုင်နေတင်နေတယ်ခင်ဗျားတို့ကဲဖို့ကြိုးစားလားကဲဖို့မကြိုးစားဘူးဟုတ်ပြီကဲဖို့မကြိုးစားသလိုကဲမမဟုတ်ဘူးပါလေဒီလိုတက်ထက်လိုက်ပြီတက်ထက်ခံရပြီအဲ့ဒီမျိုးတက်ထက်ခံရတာမကြသေးဘူးနော်ခံထားတယ်ပေါ့နော်အော်ဆိုသူကဖော်အောင်ပါအများကြီးဖော်အောင်ပါနော်ဒီအဖွဲ့အားလုံးဒီလွယ်လွယ်လေးတက်မှာမဟုတ်ဘူးနော်လွယ်လွယ်လေးတက်လို့လည်းမရဘူးနော်ဒီဘက်တော်လိုင်းအဖွဲ့ထဲမှာစီကန်းရှိတယ်လူကိုတက်ချင်တယ်မတက်ကြဘူးနော်တက်ချင်တယ်တက်ချင်တယ်တက်ကြချေး emotion နဲ့ပေါ့နော်ကိုယ်ခံစားချက်အတိုင်းတက်ကြချေးဆိုရင်တော့အဲ့ဒီခိုင်တက်မှုပေါ့နော်ခိုင်တက်မှုကတော့တစားစီဖြစ်တာကြာပြီပေါ့အခုကခိုင်တက်မှုလည်းတက်ရှင်သေးတယ်နော်ဒါတွေကိုဆောင်ရွက်နေတဲ့သူတွေအားလုံးပြည်တွင်းမှာထားပါတော့ပြည်တွင်းမှာခင်ဗျားတို့အဲ့ကိုစက်တက်တိုးမပေါက်ဘူးလားခင်ဗျားတို့ဆောင်ရွက်ခြင်းလည်းမရှိဘူးအဲ့တော့ပြည်ပမှာတကယ်တမ်းဒီစုငွေထုတ်တဲ့သူတွေကိုလည်းခင်ဗျားတို့ဟိုဥပဒေတိတိပပနဲ့နော်ဖြည့်ရှင်းခြင်းနော်ဒီဖန်ခိုင်းခြင်းလည်းခင်ဗျားတို့မလုပ်ဘူးဒါခင်ဗျားတို့ဒါပြည်သူကိုမကွယ်ပဲနဲ့ပြည်သူကိုစော်ကားတာနော်အဲ့တော့ခင်ဗျားတို့သာသမီထိမယ်ဆိုခင်ဗျားတို့ငင်းနေမှာမဟုတ်ဘူးဘယ်ငင်းမလဲဘာလဲကျွန်တော်တွေ့ပါတယ်ဒီတယင်းမှုရဲ့ကတော်ကို PDF ကဖမ်းသွားတဲ့ချိန်မှာလေးရက်ချက်ချင်းလိုက်တာအော်လို့လားချက်ချင်းလိုက်ပါနဲ့ပြန်ရတယ်ကွာအခုဒီချင်းရမှာကိုခင်ဗျားတို့ပြည်သူတယောက်ဆိုတဲ့အမြင်ခါတဖိုးလေးလူမသိလို့ခံလိုက်ရတော့ကျွန်တော်ဘာမှမပြောတော့ဟိုးလင်းတကြောကြောနဲ့အွန်လိုင်းပေါ်မှာဒီလောက်ထိဒီဗီဒီယိုကကျွန်တော်တို့မြမတီသားအွန်လိုင်းသုံးပြုတဲ့ကွန်ရက်မှာဒါမျိုးထက်ချိန်ထက်ချိန်လန်နေတယ်သူတို့ဘက်ကလည်းအရန်ကိုဟိုအောင်မွဲခံနေတယ်ကွာခင်ဗျားဒီလောက်ထိလုပ်နေတာကိုခင်ဗျားတို့နတ်ဆကကဟိုနည်းနည်းလေးပေါ့ချင်းကြိုက်တာလောက်တောင်မှပဲဂရုမစိုက်တဲ့ပုံစံမျိုးတွေဖြစ်နေတာကတော့ဟိုတော်တော်လေးကိုယုံမို့ကောင်းတယ်လို့ကျွန်တော်တို့ပြောရတော့မယ်ငါစိတ်သက်တယ်အဲ့တော့ပြည်သူကိုလည်းအကာအကွယ်မပေးနိုင်ဘူးကျားတို့ကဘယ်နေရာမှာကျားတို့ပြည်သူကိုချစ်လို့နော်ဟိုပြည်သူကိုချစ်လို့နေရာတက်ယူတာမဟုတ်ဘဲနဲ့ပြည်သူကိုဒုက္ခပေးဖို့နတ်ဆကဆိုတာဖြစ်လာသလိုဖြစ်နေတယ်အခုဆိုလို့ရှိရင်ဒီထောက်ပို့ကပဲအဲ့ဒီထောက်ပို့အုပ်စုကနောက်ထပ်အမျိုးသားရေးရေးမှာဟိုထိထိရောက်ဆောင်ရွက်နေတဲ့ဟိုညီမငယ်တယောက်ကိုအခုဆိုအဲ့လိုမျိုးဘာနှစ်သိန်းလို့ပေါ့ထုတ်နေပြီအဲ့တော့ထပ်ပို့သူမဟုတ်ဘူးနတ်ဆကကြီးညီမပြီးမှရှိနေတာဘာလို့ဖို့လဲဘယ်လိုဒီမှရိုင်းလဲဒီထောက်ပို့ဒီတော်လိုင်းဆိုတော့ကျွန်တော်ပြောတော်လိုင်းဆိုတော့အောက်တန်းကြဆုံးတော့သမိုင်းဆက်ဆက်မှာဒီလောက်အောက်တန်းကြတဲ့တော်လိုင်းကျွန်တော်ပြေဘူးဒါပေမဲ့တို့အောက်တန်းကြတာတို့လို့ကျွန်တော်သိတယ်။နတ်ဆကအနေနဲ့အခုအချင်းရမှာဘလို့ကာကွယ်ပေးမလဲ။အဲ့တော့ခင်ဗျားတို့ကအခုဖြစ်နေတဲ့ပုံစံကခင်ဗျားတို့တယင်းမှုကတော့ထင်နေနေလိုက်ခဲ့။နော်။ဟိုစစ်သားထင်စစ်သားထင်တော့မကဲပါဘူး။နော်။စစ်သားထင်မကဲဘူးတဲ့။ဒီအမျိုးသမီးတယောက်နော်ဟိုအွန်လိုင်းပေါ်မှာဒီလောက်ပြန့်နှံ့နေတယ်ဒီသတင်းကဒီလောက်ပြန့်နှံ့နေမှာခင်ဗျားတို့ဟိုခင်ဗျားတို့သားသမီးမထီလို့လားအဲ့ဒါဦးမင်းအွန်လိုင်းအနေနဲ့ကဟိုမလုပ်နေတာလဲကျွန်တော်ဒါမေးရတော့မယ်ဟုတ်လားထားပြအဲ့နေရာအဲ့မျိုးသွေးနေရာမှာခင်ဗျားသမီးဒီခင်တီတီတတ်မလားနော်ကဲမေးပြီနော်ဆိုရင်ခင်ဗျားဘယ်လိုခံစားရအောင်နော်ဘုနုကျွတ်ခတ်ပေါ့အဲ့ဒီဆိုအဲ့လိုမျိုးခံဖန်ခံခင်ဗျားဘယ်လိုလိုက်မလဲအေးအဲ့တော့ဒီမျိုးသမီးကိုဖမ်းသွားတာခင်ဗျားသားသမီးမဟုတ်လို့ထို့တူပဲဆောနာကဒီစိတ်ရင်ရင်တိမ်မောက်တဲ့စိတ်ရင်ရင်ပြင်းပြခံတဲ့ကိစ္စမှာခင်ဗျားတို့ထိုးကပြစ်ဖြစ်တယ်လို့ဖြစ်ကြစမ်းလုပ်ခဲ့တာတွေအားလုံးခင်ဗျားသားသမီးသားဆိုခင်ဗျားဘယ်လိုလုပ်မလဲခင်ဗျားသမီးသားဆိုခင်ဗျားဘယ်လိုလုပ်မလဲဦးမင်းအောင်လာမေးချင်တာလားအဲ့တော့ဘာဆိုဘာမှခင်ဗျားတို့ကိုယ်သားသမီးမဟုတ်တယ်လို့မဟုတ်လို့ခင်ဗျားတို့ပြစ်ချင်တိုင်းပြစ်နေတဲ့ပုံစံမျိုးတွေအဲ့တော့အများအပြစ်တွေကအရန်ကိုများနေပြီအဲ့တော့ဒီတက်မတော့ဒီနိုင်ငံစီးလုံးဖို့ဟာဦးမင်းအောင်လာယာတုကနေပြီးတော့လုံးဝစင်းပေးဖို့လိုအပ်တယ်ဟုတ်ဘူးဆိုလို့ရှိရင်ဒီနိုင်ငံဒီတိုင်းပြည်ကဘလို့မှပြန်ပြီးစီးလုံးနိုင်မှာမဟုတ်တော့တက်မတော်သားတွေစိတ်တက်လဲဘလို့မှပြန်ပြီးတော့ကြွလာနိုင်မှာမဟုတ်တော့ဘူး။ဘာကြောင့်လဲဆိုတော့အောင်စိတ်နိုင်စိတ်တွေပေါ့လေခင်ဗျာမမွေးထုတ်ပေးနိုင်တဲ့ပြောခင်ဗျာအပြစ်တွေကကြီးလုံးများလုံးများလုံးများလုံးနေပြီ။အဲ့တော့ဒီဟာဒီပြဿနာတွေအလုံးကိုနော်စိတ်တက်တွေပေါ့စိတ်တက်ပိုင်းဆိုင်ရာမှာပြန်လဲတိဆောက်ဖို့အတွက်ကဦးမြောင်လိုင်းဒီယာဒူးကနေပြီးတော့ရှက်တက်ရင်ဆင်းသွားဖို့လိုတယ်။အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ဆက်ပြောမယ်။အခုစစ်မှုမထမ်းမနေရဥပဒေမှာကျွန်တော်မြင်ကျင်တာကတော့လေဦးမင်းအောင်လည်းသားသမီးတွေပိုချုပ်တွေသားသမီးတွေရှေ့တန်းကနေပြီးတော့ရှေ့တန်းကနေပြီးတော့စစ်ထဲဝင်တာကိုကျွန်တော်မြင်နေပါတယ်။ကဲပြောပြီနော်။ဘာပုံမှန်ဆိုတော့ဘာစင်ချင်းစင်လက်မှကျွန်တော်တို့မကြားချင်ပါဘူး။ဟုတ်တယ်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ခင်ဗျားတို့တွေရဲ့ဒီစိတ်ဓာတ်တွေနော်ခံယူချက်တွေစစ်သားခံယူချက်တွေအားလုံးကိုခင်ဗျားတို့ညောင်းတဲ့ကိုဖြစ်ထည့်လိုက်ကြရပြီ။ခင်ဗျားတို့ဒီတိတ်ခါမရှိဆုံးသူများဖြစ်နေတယ်။ကျွန်တော်မြင်နေပါတယ်ခင်ဗျားတို့သားသမီးတွေအားလုံးလည်းစစ်ထဲဝင်တာမြင်ချင်ပါတယ်။ကဲပြောပြီနော်။ဟ
အားလုံးဝင်ရမှာဆိုလို့များဟိုချွင်းချက်အနေနဲ့တနည်းကိုချောက်ထောင်ဟိုတနည်းကိုဘယ်လောက်လဲရောက်6000လားရောက်6000လားအဲ့လိုမျိုးဟိုဘယ်ကောင်းလဲခေါ်မယ်ပေါ့နော်လုံးမယ်တော့မစဉ်းစားပါနဲ့ကျွန်တော်တို့ပထမဦးဆုံးမြင်နေတာကတော့ဘိုလ်ချုပ်တွေရဲ့တာသမီတွေဦးမင်းအောင်လိုင်းရဲ့တာသမီတွေဘယင်းဦးဆုံးစစ်ထဲဝင်တာကိုကျွန်တော်တို့မြင်ချင်ပါတယ်နော်လုံးဝမြင်ချင်ပါတယ်ဟိုအဲ့ဒါမှသာလေနိုင်
reflection ลงไปတော့ခင်ဗျားတို့ရဲ့သာသမီတွေမဟုတ်လို့ခင်ဗျားတို့ဒါမျိုးပြစ်ထားတဲ့ပုံစံမျိုးတွေဖြစ်နေเนาะအဲဒါကြောင့်မို့လို့ဒါတွေအားလုံးဒီအပြစ်တွေအားလုံးကျေလည်နိုင်ဖို့ကတော့ဦးမင်းအောင်နိုင်ဒီယာဒူးမှာမရှိတဲ့မှာပေါ့เนาะဒီတမိုင်းတစ်လျှောက်မှာစစ်ကောင်းဆောင်တွေထဲမှာအရေးချင်းအဖြစ် 0ပါရေးချင်းမှမရှိဘူးเนาะအခုပြည်သူ့ကာကွယ်ရေးဆိုပြီးတော့ပြည်သူ့စစ်တေเนาะဖွဲ့မယ်နောက်ပြီးတော့ဒီတက်မလို့တဲ့ကိုဒါကျွန်တော်ပြည်သူတွေဝင်ရအောင်လို့ဆိုတဲ့အတိုင်းတာမျိုးမှာအဲ့ကျွန်တော်တို့တက်မလို့ကိုကာကွယ်ခြင်းနိုင်ငံကိုကာကွယ်ခြင်းเนาะဒီပြည်သူတွေအားလုံးကဒါပေမဲ့တော့ဦးမင်းအွန်လိုင်းနဲ့မိသားစုကိုကာကွယ်ဖို့ဆိုတဲ့ခံယူချက်နဲ့တော့ဘယ်သူမှဝင်ချင်မှာမဟုတ်ဘ
เนาะเมื่อวานนี้ตาสุโกกากวยผู้สุบีเสร็จแท้တော့မဝင်ဘူးပြည်သူတွေတဲ့ဝင်ချင်มาမဟုတ်ဒါတွေအားလုံးကိုဒီပြည်တွေအားလုံးခင်ဗျားတို့ပေးစားလိုက်မယ်ပေးစားမှာဖြစ်ပါတယ်เนาะအော်လောင်းနေသားတွေအားလုံးခွေးပြည့်ဝက်ပြည့်ပြေးခဲ့ရတာတွေရှမ်းမြောက်မှာခွေးပြည့်ဝက်ပြည့်ပြေးခဲ့ရတာတွေเนาะတေဆုံးခဲ့ရတာတွေဒါတွေအားလုံးဟာကာကွယ်ဥပဒေကြောင့်တာဝန်ရှိတယ်အဲ့တော့ဒီခါညောင်ပိုင်းမှာတ
we told the poser, you're lonely, Nadi, who like you must like it, Alon Alonga, Nadi, the Nangan of Chillu, the Tidugo Chillu, Nangan of Kawebo, Tamro, Kawe Uzio Yadu, you'd hardly so had a salushi, and not. You'd hardly so as I can meet Dazu yet, she, go meet Dazu, Gonza Yego, so you need a sick gongs on the other day. Ajamolo, Dari Alon Yarn, Pisapoga, Yeti, Coop Subway Lame, the General Tidu. เสร็จดิอกองลงอติตุเสร็จดิเนาะနိုင်ငံတော်ကာကွယ်ရေးမှာဝင်လာမဲ့ပြည်သူတွေအားလုံးကလည်းဒီမိသားစုကိုကာကွယ်ဖို့ဆိုပြီးတော့ဘယ်မှာဝင်လာမှာဝင်ကျင်စိတ်တည်းရှိမှာမဟုတ်ဘူးကဲဒီလောက်ပါဘူးเนาะအကြောင်းကတော့ပြောနေပြီเนาะအစစ်ဘုတ်ချုပ်သားသမီးတွေအရင်ဆုံးတက်ထဲဝင်လာမြင်ချင်နေတဲ့အဲ့တော့သူလူလူချင်းတဲ့အတိုင်းတော့ဖြစ်မယ်တော့မထင်ဘူးเนาะဒါပေမဲ့ကျွန်တော်တို့စက်ကြည့်ကြ
တီဆောင်ထားတဲ့စစ်တပ်ဖေဒရယ်စစ်တပ်ကြီးမှာအဲ့လိုမျိုးဘောမမဲ့လူလူတွေပေါ့နော်အဲ့ကြမှာပဲအာရပါမပါလို့ဒီကနေ့အချက်ပြင်းနေပြီးတော့ဒီလောက်ပါပဲပေါ့နော်အဆုံးထိကြည့်ပေးသူရောက်စတဲ့အကောင်ထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ပြီးတော့ကြာမှပြန်တွေ့ကြတာပေါ့နော်